ဟိုတနေ့ကကျွန်တော်တို့ဒီ Manchester United နဲ့ Liverpool ပွဲပြီးမှာကျွန်တော်တို့ရဲ့ Legend ကစားမတယောက်ဖြစ်တဲ့ Gary Neville ကအသင်းရဲ့ကစားမတွေကြောင်းကျွန်တော်ပြောရင် Marcus Rashford အခုလိုမျိုးယုံကန်နေရတဲ့ပုံစံကိုကြည့်ရတာဒီလူငယ်လေးတွေကတော်တော်ကိုကျွန်တော်စိတ်မကောင်းဘူးပေါ့ Rashford လိုလူငယ်လေးကျွန်တော်ကြည့်နေရတာဟာခက်ခဲတဲ့အချိန်တွေကိုကျွန်တော်ကြည့်နေရတာတော်တော်ကိုစိတ်မကောင်းဘူးပေါ့အဲ့ဒါမှန်ပါတယ်ကျွန်တော်လည်းပဲဒီကိစ္စတန်းကျွန်တော်ပြောရမယ်ဆိုရင် Rashford အရင်တုန်းကကျွန်တော်ရဲ့ Academy ကနေထွက်လာပြီးတော့တကယ်ကောင်းတဲ့ player တယောက်เนาะကျွန်တော်က Jose Mourinho ရဲ့လက်ထက်တို့ပဲကြီးကြီးသိတယ်မလားเนาะကျွန်တော် number 19ကိုဝိတုံးကကျွန်တော် number 10ကိုမပြောင်းခင်ဒီတကယ်ကောင်းခဲ့တဲ့ကစားမတယောက် Eric Ten Hag ရဲ့ပထမဦးဆုံးရာသီမှာတအားကောင်းခဲ့တဲ့ကစားမတယောက်မှန်ပါတယ်ဒါပေမဲ့လို့ဒီပြောရတယ်သူတို့ထင်တယ်လို့မျိုးပြလူ Rashford ကလူငယ်တယောက်ကျွန်တော်မဟုတ်တော့ဘူး Gary Neville ကသူ့အသက်အရွယ်နေတော့သွားတိုင်းလို့တော့မရဘူးပေါ့ဗျာเนาะ Gary Neville ရဲ့အသက်အရွယ်နေဆိုလို့ရှိရင်တော့မင်းတန်ဟတော့ငယ်ချင်းငယ်မှာပဲသိတယ်မလား sorry ပါဆိုတော့ပြောချင်တာကRashford ဒီဘောလုံးကစားမတယောက်ရဲ့အသက်အရွယ်ရလူငယ်မဟုတ်တော့ဘူး28နှစ်ထဲကိုကျွန်တော်ရောက်နေပြီဆိုတော့ကျွန်တော်ယူဆချက်ရဒါဒီဒီယာဒီဒီ Eric Ten Hag ရဲ့နောက်ဆုံးယာဒီပေါ့နော်အတင်းမှာဆက်ရှိမလားဖြုတ်ခံရမလားဆိုတော့ကိုတည်တည်ချာချာသိရဖို့အတွက်နောက်ဆုံးယာဒီလို့ကျွန်တော်ခံယူထားတယ်လို့ပဲ Marcus Rashford ရဲ့နောက်ဆုံးယာဒီလည်းဖြစ်တယ်ဆိုပြီးတော့ကျွန်တော်ခံယူထားတာအတင်းကလက်ရှိမှာ project เนาะကျွန်တော်အမှန်ကန်ပြောင်းလဲဖို့အတွက်အတင်းရဲ့ဒီ hierarchy တွေအမှန်ကန်ပြောင်းလဲဖို့အတွက်ပိုင်ရှင်တွေပြောင်းလဲထားတာ Ineos ရဲ့အဖွဲ့ဝင်နဲ့အဲ့ဒီနေရာမျိုးမှာ Eric Ten Hag ရဲ့300တိမြောက်တန်ဟအချိန်တွေမကောင်းရင်တိုးရမယ့်ယာတိကျွန်တော်ဖြစ်လာပြီ။ဟောအချိန်ဆက်ပြီးတော့ပြီးဖို့လိုပါသေးတယ်ပညာတွေကျွန်တော်ကြားမှာမဟုတ်ဘူး။ဆိုတော့ Eric Ten Hag ရဲ့နောက်ဆုံးယာတိဖြစ်တယ်လို့ Rashford ရဲ့နောက်ဆုံးယာတိလည်းဖြစ်တယ်ဆိုပြီးတော့ကျွန်တော်ယူဆထားတာ။ဒီနေရာမှာနီးပြအပြောင်းလဲတွေဖြစ်လာပြီးတော့ဘောနော် Rashford တို့ဘာလို့ခြေသွင်းပြန်ပြအောင်မလားဘာလားတော့မူတီတာပေါ့ဗျာဒါပေမဲ့တရားတစ်ခုက Rashford ဒီလူငယ်တယောက်မဟုတ်တော့ဘူး။ဆိုတော့ကျွန်တော်တို့ဒီ United ရဲ့အင်းဒီ legend ကစားသမားတွေ United ရဲ့ကစားသမားဟောင်းနေကျွန်တော်ပြောလိုက်ရင် Rashford ဟာလူငယ်ပဲသူတို့စီက Marcus Rashford ကိုလုံးဝတီးတန့်ကာကွယ်တဲ့ပရိသတ်တုဆိုတာတီးတန့်ရှိတယ်ပရိသတ်တုတော့เนาะမီဒီယာလို့ဆိုတာတီးတန့်ရှိတယ်သူတို့တို့က Rashford ဟာလူငယ်ပဲဒါပေမဲ့သူတို့တည်တည်ကြဲကြဲပြီး28နှစ်ဆိုတဲ့အရွယ်ကလူငယ်မဟုတ်တော့အသင်းကနေပြီးတော့ကျွန်တော်တို့ဒီတက်လာတဲ့အသင်းရဲ့ဒီ Academy တို့ကကစားသမားတွေဘာတွေကိုကိုယ်တိုင်ဆွဲခေါ်ရမယ့်အချိန်ကိုရောက်နေပြီအသင်းဟာကျွန်တော်တို့ကတော့ဒီပြောမလဲပြဒီတိုင်ပတ်နေတဲ့အနေအထားမျိုးဆိုလို့ရင်သူကိုယ်တိုင်ကျွန်တော်ဆွဲတင်ရမယ့်အနေအထားမျိုးကိုကျွန်တော်ရောက်နေပြီဒီကစားမဟာ Manchester United ရဲ့ Academy ကနေကျွန်တော်ထွက်လာတာ United ဆိုတာပါလဲသူအတီးဆုံး United လို့အတင်းမျိုးမှာကစားရဖို့အတွက်မလွယ်ကူဘူးဆိုတာသူအတီးဆုံး United လို့အတင်းမျိုးမှာကစားရရင်ဆန်ရမယ့်အရာတွေခံရမယ့်အရာတွေသူအတီးဆုံးအတင်းအခြေအနေကောင်းနေရင်ဆန်ရမယ့်အတင်းအခြေအနေမကောင်းရင်ဘယ်လောက်ထိခံမလဲသူအတီးဆုံးကစားမတယောက် performance မကောင်းရင်ဘယ်လောက်ထိဟိုဖြစ်ခံမလဲသူအတီးဆုံးဆိုတော့ပြောချင်တာက Rashford ဒီသူ့ကိုယ်သူတီးဖို့လိုတယ်ဗျာဒါပထမဦးဆုံးຢာတီမဟုတ်ပါဘူးဒီယာဒီမှာကျွန်တော်เนาะနည်းနည်း fair ဖြစ်ဖို့ဆိုလို့ရှိရင်တော့ standard ကလေးနည်းနည်းနှိမ့်လိုက်ရရင်ဗျာတိလား United ဆိုတော့ standard ကိုနည်းနည်းလေးနှိမ့်လိုက်ရရင် okay Rashford ကယာဒီစား၃ဝက်မှာအဆင်ပြေပါသေးတယ်လေကျွန်တော်ပြောလို့ရတယ် Manchester United ဆိုတော့ standard နဲ့ကျွန်တော်ကြည့်လိုက် Marcus Rashford ကစုပ်ပြတ်နေတာဥရနီကလည်း Liverpool နဲ့ပွဲစဉ်မှာအခွင့်အရေးဖန်တီးဖို့เนาะတကယ်ကောင်းတာနှစ်ကြိမ်ရှိခဲ့တာ Joshua Zirkzee တွင်းနေမှာမှန်ပါတယ်အဲ့နှစ်ကြိမ်ရအပြင်ဘာလုပ်နေတယ်လဲဒါသူအတီးဆုံးများတဲ့ standard ကကျွန်တော်နှိမ့်လို့မရဘူးလေကစားမတွေကအမိလိုက်ရမှာဟုတ်တယ်မလားဆိုတော့ Marcus Rashford အနေနဲ့ကျွန်တော်ကတော့ဒါဟာသူယုံကန်နဲ့ပထမဦးဆုံးယာတီလည်းမဟုတ်တဲ့အတွက်ဒါဟာသူ့အတွက်အသင်းမှာဆက်ရှိမရှိကိုကျွန်တော်သိရဖို့နောက်ဆုံးယာတီလို့ကျွန်တော်ထင်တယ်။ဆိုတော့ Oligana Solskjaer ရဲ့လက်ထက်မှာလည်းပခုံးတန်ရန်ရလို့ခွဲစိတ်လို့ဘာညာဆိုပြီးတော့ကျွန်တော်တို့တော်တော်တရားလုံးမှာ၅ဂိုးလာပဲမသိဘူးတွင်းခဲ့တဲ့ယာတီတွေကျွန်တော်ရှိတယ်။သိလား။ Oligana Solskjaer လက်ထက်မှာဆိုလို့ရှိရင်သူကစားခဲ့တာတရားတီမဟုတ်ဘူးနော်။ Eric Ten Hag လက်အောက်ဆိုလို့ရှိရင်ပြီးခဲ့တဲ့ယာတီကိုကျွန်တော်တို့ကြည့်တော်တော်လေးကိုတိုင်ပတ်နေတာ။ဆိုတော့ဟို Marcus Rashford အတင်းမှာကျွန်တော်ဖြတ်တန်းလာတာကျွန်တော်800-900 900-1000တော့ကျွန်တော်ဖြစ်နေပြီတကယ်ခြေသွမ်းပြတာဆိုလို့ကျွန်တော် 400 တောင်ကျွန်တော်မပြေဘူးအဲ့ဒီတဲကမှခြေသွမ်းပြတဲ့ယာစီဆိုလို့ရှင်တရားစီလုံးခြေသွမ်းပြတယ်ဆိုတော့ကျွန်တော်မရှိဘူးအဲ့ဒီယာစီရဲ့အများအားဖြင့်အချိန်ကြီးမှာသူခြေသွမ်းပြကုန်ပြလိမ့်မယ်ဒါကြောင့်မနော်ဘယ်လိုပြောမလဲ Rashford ကလူငယ်တယောက်မဟုတ်တော့ဘူးဆိုတာအတင်း legend ကစားမတွေနော်မီဒီယာ English media တွေ Rashford ကိုကာကွယ်နေတဲ့သူတွေကျွန်တော်သိတင်တယ်28နှစ်Rashford တွေနောက်ဆုံးယာစီပဲဒါအကယ်လို့ဒီယာစီမှာတကယ် performance ပြနိုင်ရင်ပြမပြနိုင်ဘူးဆိုလို့ရှင်တော့အသင်းအနေနဲ့ကာနာချူရူဘာရိုရဲ့တိုးတက်မှုလမ်းကြောင်းကိုမပိတ်ဖို့အတွက် Rashford ကိုကျွန်တော်ကဖယ်လိုက်မှကျွန်တော်ရမှာနောက်ထပ် backup player တယောက်ထပ်ကောဒါမျိုးမှကျွန်တော်ရဘာကြောင့်လဲဆိုတော့ကာနာချူဒီဒီပုံစံနဲ့ကအရင်ကစားမဖြစ်တဲ့နေ့တည်းမှာပါလို့ကျွန်တော်မထင်ဘူးဘာလို့လဲဆိုတော့ဒီလူငယ်ကစားမလေးကတိုးတက်မှုနှုံထားမြင့်နေတဲ့ကစားမလေးဆိုဒီကစားမတိုးတက်မှုနှုံထားမြင့်တာကိုကျွန်တော်တို့ကတော့မဖြတ်စည်းဖို့အတွက်ဆိုရင်မရက်တန့်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဒီကစားမကိုပုံမှန်ပွဲကစားခွင့်နဲ့ကျွန်တော်ပြီးမှရမယ်။ Marcus Rashford ဒီကျွန်တော်အသက်အရွယ်ရပြီးသားကစားမတယောက်ဖြစ်တယ်ဆိုတော့အသင်းမှာဆက်ရှိရင်တေချာပေါက်ပုံမှန်ပွဲထွက်ခွင့်ကရနေဦးမှာ။ဒါဆိုလို့ရှိရင်ကာနာချိုရဲ့မိနစ်တွေကကန့်သက်တယ်လို့ကျွန်တော်ဖြစ်သွားပြီးတော့ကစားမရဲ့တိုးတက်မှုနှုန်းကနှိမ့်သွားမှာပဲ။ဒါကြောင့်ဗောနော Rashford အတွက်ကျွန်တော်တို့က
လက်လွတ်လိုက်သင့်ပြီလို့ကျွန်တော်ယူဆတယ်ဒီရာဒီပြီးရင်တော့ဒီလိုပုံစံပိုင်းတဲ့ဒီလိုပုံစံတိုင်းမဲ့သူထက်ပြီးတော့တိုးတက်လာမှုမရှိဘူးဆိုလို့ရှိရင်ပေါ့ဗျာအဲကြောင့် market stretch ဖို့အနေနဲ့လူငယ် examiner တယောက်မဟုတ်တော့ပါဘူးဆိုတော့ rush ဖို့လူငယ် examiner တယောက်မဟုတ်တော့တာကိုလေ united ပြည်သက်တွေပဲဖြစ်ဖြစ် gary nevido လိုမျိုးတည်တယ်မလားเนาะကျွန်တော်အင်္ဂလန်ကစားမဟောင်းနေပဲကျွန်တော်တို့ဖြစ်ဖြစ်တည်တင်နေပေါ့เนาะဒီကစားမတွေကသူတို့ကိုယ်တိုင်တွန်းအားပြီးမှတော်ကကြမှာပြည်သက်တွေစကားတွေကဒီကောင်တွေနားရဲရောက်မှာမဟုတ်ဘူး legend တွေပါတွေဝေဖန်တဲ့စကားတွေကြမှာဒီကောင်တွေနားရဲရောက်မှာဆိုတော့ဒီ legend တွေကိုယ်တိုင်ကိုပဲဒီကစားမကိုစာနာပြနေတဲ့မျိုးကြီးတွေက united အဆင့်တက်မှာရှိနေတယ်လို့ကျွန်တော်မထင်ဘူးဆိုတော့ဒါဟာ market stretch ရဲ့နောက်ဆုံးရာသီ rush ဖို့ရဲ့Rashford ဟာလူငယ်တယောက်မဟုတ်တော့ဘူးဆိုပြီးတော့ကျွန်တော်တို့ယူဆတယ်28နှစ်ပြ28နှစ်အနားယူရမယ့်နှစ်ကနီးလာပြီဘယ်လိုလူငယ်ဖြစ်အောင်မအောင်ဟုတ်တယ်မလားเนาะဆိုတော့ညီကတို့ရောဘယ်လိုမြင်ကြလဲဒါ market stretch ရဲ့နောက်ဆုံးအခွင့်အရေးလို့ထင်ကြလား Eric Ten Hag လိုပဲချင်းဒီမကောင်းရင်သူရောင်းချခံမယ်ချင်းဒီကောင်းရင်သူဆက်နေရမယ်ဆိုတဲ့ကာလာမျိုးလို့ဖြစ်မယ်လို့ထင်ကြလားဆွေးနွေးကြပါအားလုံးကိုချစ်တယ်များဒီမှာလေး